Luminosity မှာဆက်ခွင့်ရချင်းပေါ့မယ် short dot gun dot mm နဲ့ level 11စီးရောင်းဝယ်ရမှာတော့တစီမျိုးစားတင်းပေါင်းများစွာကို90ရာခိုင်နှုန်းထိ short စေဖြင့်ဝယ်ယူနိုင်မယ့်အပြင်သတ်မှတ်ချိန်အတွင်း17ချက်ဖြင့်ဝယ်ယူနိုင်မယ့်အစီအစဉ်လဲပါဝင်လာကြောင်း short app ကို download လုပ်ပြီး level 11စီးရောင်းဝယ်ရမှာပါဝင်လိုက်ကြရအောင်